channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါဗျာနေလာဘေးဒီမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေဒီနေ့တရအတွက်နေလာရဲ့မင်္ဂလာအခါဘေးအစီအစဉ်မှာဖြစ်ပါတယ်ခဏတားများအားလုံးစိတ်ချမ်းသာရဲ့ကိုယ်ကြီးချမ်းသာခြင်းတွေရှိကြပါစေဒီနေ့တရကိုလည်းမင်္ဂလာတရားအောင်နဲ့ကြင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခဏတားများအားလုံးအတွက်မင်္ဂလာအခါဘေးတဲ့ကိစ္စမျိုးတွေဆောင်ရှောင်ကိစ္စတွေအကျိုးပေးမဲ့အဝယ်စားသုံးဆောင်အယောင်တွေလက်ကီးနံပါတ်တွေအညာအစိုးတွေပြပြောက်စေမဲ့ရရအစင်းတွေစသဖြင့်အကြောင်းအရာစုံစုံလင်လင်ကိုပြောပြခြင်းတာဖြစ်တယ်ဒီနေ့မြန်မာတက္ကသိုလ် 1383 ခုဝါကောင်လားသို့ဆက်3ရက်စနေနေ့ဖြစ်တယ်ခရစ်နှစ် 2022 ခုနှစ်စက်တင်ဘာလ4ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက် 9:06 မိနစ်ကအောင်တက်တယ်မနက် 9:54 ကနေထွက်ပြီးတော့ညနေ 6:18 မိနစ်ကနေဝင်တယ်လက်နေရက်ကအနောက်တောင်ရက်ဖြစ်ပြီးတော့နတ်နေရက်ကအရှေ့မြောက်ရက်ဖြစ်ပြီးတော့ခီးတီရှောင်းမယ်ဆိုရင်လည်းအနောက်ရက်ကိုရှောင်ပြီးသွားပါဗျာခရစ်နှစ်သားမီးတွေအားလုံးအတွက်စမ်းရှိရာရက်ကအများကြီးရက်ဖြစ်တယ်လက်သမားမြေခံအရာတော့ဝက်မြေခံပြီးတော့ဘေးအန္တရာယ်ကိုပြီးတယ်တဲ့ဒါကြောင့်ပြင်အောင်အိမ်လေးတွေပဲဖြစ်ဖြစ်တဲသေးသေးလေးတွေပဲဖြစ်ဖြစ်အိမ်အဖီချတာတို့အိမ်ငန်းဖွဲ့တာတို့ဂူရောင်သေးသေးလေးတွေစောက်တာတို့အမြေကျွင်းတူဆွားတဲ့ကိစ္စမျိုးတွေတော့တတ်နိုင်တယ်လို့ရှောင်စေချင်ပါတယ်တိထိမြေခံရစနေမြေခံပြီးတော့ဆင်းရဲမှုတွေကိုပေးတာဖြစ်တဲ့အတွက်ဒီလိုနေ့ရက်တွေမှာအဆောက်အဦကြီးကြီးမားမားတို့တိုက်တို့နှစ်ထပ်တိုက်သုံးထပ်တိုက်တို့ပေါ့နော်ကျောင်းတို့သိန်းတို့အုံနဲ့လှုပ်ထားတဲ့အဆောက်အဦဒုတဲ့ကြီးကြီးမားမားတို့စတဲ့ဆောက်လို့တော့တိုင်ထူတာပတ်နိုင်ရိုက်တာမျိုးတွေတော့တတ်နိုင်လို့ရှောင်စေချင်ပါတယ်။ဒီနေ့ဟာနဂါးပြည်ပြည်သားနဲ့တိုက်ဆိုင်နေတဲ့နေ့ရက်လည်းဖြစ်တယ်။တိထိရတော့လာတို့ဒီဒီ73လုံးစွမ်းအားတွေအင်အားတွေကိုပေးတဲ့ဇရတိထိကြောက်အောင်နေတဲ့နေ့ရက်ပဲဖြစ်ပါတယ်။ဒီလိုနေ့ရက်တွေမှာအလုပ်ကိစ္စမှန်သမျှပြောဆိုဆောင်ရွက်လို့ကောင်းပါတယ်။အလုပ်စကားပြောမယ်ဆိုရင်ကောင်းတယ်ပေါ့ဗျာ။အလုပ်နဲ့ပတ်သက်တဲ့ကိစ္စတွေမှာအားကောင်းနေတယ်။ကြီးမားတဲ့ကြေပြန့်တဲ့ကိစ္စအလုပ်ဆိုလဲကြီးကြီးမားမား project ကြီးကြီးတို့ဟိုအရေးကြီးတဲ့လုပ်ငန်းလက်ကားစီးပွားရေးတို့စသဖြင့်ဒီမျိုးကိစ္စတွေနဲ့ပတ်သက်တဲ့ပြောဆိုဆောင်ရွက်တဲ့ကိစ္စတွေအောင်မြင်တတ်တယ်။စတင်ပြီးတော့ဖြန့်ချီတာဖြန့်ပြူတာကိုယ်စလဲပေးတာစိုင်းတွေကိုစပြီးတော့စေဝါပဲဖြစ်ဖြစ်မုတ်ပဲဖြစ်ဖြစ်အသုံးဆောင်ပစ္စည်းပဲဖြစ်မိတ်ဆက်တာဒါတွေဆောင်ရွက်လို့ကောင်းပါတယ်။ဒီလိုနေ့ရက်တွေမှာအဲ့ရတဲ့လဲနေကြတဲ့လူတွေပြန်ပြီးထူထူထောင်ထောင်ဖြစ်လာလွယ်တဲ့နေ့ရက်ဖြစ်လို့အောက်လက်ငယ်သားတွေစီကအကြံကောင်းအညာကောင်းတွေရနိုင်တာဖြစ်တဲ့အတွက်အောက်လက်ငယ်သားတွေနဲ့အတူတူမီတင်ထိုင်တာမျိုးအကြံယူတာမျိုးသူတို့စီကပြောတဲ့တင်ပြချက်ကိုနားထောင်တာမျိုးတွေဆောင်ရွက်တင်တဲ့နေ့ရက်ပါခီးသွားလို့ကောင်းတယ်ခီးမှန်မြအစဉ်ပြေတဲ့တီဝါနာပါသူများထီတိုးတင်တဲ့နေ့ရက်လည်းဖြစ်ပါတယ်တပ်ပင်စိုက်ပြိုးတာဝါနာပါတဲ့လူဒါမှမဟုတ်စိုက်ပြိုးရမားတွေစိုက်ပြိုးရင်းနဲ့ပတ်သက်တဲ့ကိစ္စတွေအလေးပေးဆောင်ရွက်လို့ကောင်းပါတယ်စိုင်ငန်းလိုင်းငန်းတွေရောင်းတာငှားတာမျိုးလုံးမယ်ဆိုရင်တော့နည်းနည်းအခက်အခဲပြဿနာလေးတွေရှိတတ်ပါတယ်ကစားပွဲတွေကျင်းပတာမျိုးတွေဂျင်ဆော့တာမျိုးစသည်ကျမ်းမာရေးလိုက်စားတာမျိုးကျမ်းမာရေးပြည့်စက်တွေနဲ့စပြေးတဲ့ကိစ္စမျိုးတွေဆောင်ရွက်လို့ကောင်းပါတယ်မိမိအောက်လက်ငယ်သားတွေတော်တဲ့လူတွေကိုနေရာပေးတာမျိုးပေါက်ဆိုးပေးတာမျိုးဘောနပ်ပေးတာမျိုးတွေဆောင်ရွက်တဲ့နေ့ရက်ပါငကားပြည်ပြည်သားနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်ဒီနေ့မှာအိမ်ချံတိုက်တာဥယျာဉ်အလုတ်ခန်းဆိုင်ငန်းအိမ်ငါရောင်းချတာဝယ်ယူတာဒီမှာအခက်ခဲအတားအဆီးတွေရှိနိုင်တယ်အယောင်းဝယ်ကိစ္စတွေမှာနားမလဲတဲ့အယောင်းဝယ်တွေကိုမသိတဲ့နေပင်မကျွမ်းကျင်တဲ့လူတွေကိုနားလဲတဲ့အယောင်းဝယ်လုံနေကြရှေ့နေတွေကိုခေါ်ပါအကူအညီတောင်းမှာတိုင်ပင်မှာအကြံဉာဏ်ယူပြီးမှအယောင်းဝယ်သေးချာချာလုပ်ပါနှုတ်မဆိုရင်လာပြီးတော့အစာရွက်အစာရန်အတုတွေနဲ့လာလိန်သွားတာမျိုးတွေခံရတတ်တဲ့နေရပါဒီနေ့မွေးရင်တွေကမရဏဘွားဖြစ်တယ်ကရကတ်ဆန်းဖြစ်တယ်တင်ရာတွေဘွားဖြစ်တယ်ဒီနေ့မွေးရင်တွေကအားသာကြကတနာတဲ့ချစ်တတ်တယ်အရာရာကိုကြည်ကြည်ပြန့်ပြန့်တွေးတတ်တယ်အနာဂတ်ကိုကြိုတင်ခန့်မှန်းတဲ့နေရာမှာတော်တယ်ဘာပြီးရင်ဘာလာမယ်ဘယ်လိုတွေဖြစ်နိုင်တယ်ဒီအကျိုးဆက်ကတော့ဘာအကျိုးဆက်တွေဖြစ်နိုင်တယ်ဆိုတော့ဟာဒီမှာတိတ်ပြီးတော့ညံပြေးကြတယ်ဒါကြောင့်ပဲအလုပ်တွေမှာအကြံပေးတွေနိုင်ငံတော်ရဲ့အကြံပေးတွေစီးပွားရေးမှာအကြံပေးတွေဆိုတော့နေရာမျိုးတွေမှာရောက်နိုင်တယ်တကယ်ပညာရှိဆိုတဲ့နေရာမျိုးတွေကိုရောက်တတ်ကြတယ်သူတွေအဖြစ်ထူးထူးခြားခြားတွေ့ရတယ်တခုအားနေချက်ကဒီနေ့မွေဇာတာရှင်ကအာနာတက်တယ်တနာတက်တယ်အရာရာကိုလာပြီးတော့ကိုယ့်ရှင်မှာငိုပြရင်ရှိရာ
ပေးပလိုက်တယ်မနှမျောတတ်ဘူးဒါတွေကကိုယ့်ရဲ့အောင်မြင်မှုကိုအတားအဆီးအထိုက်လျောက်ဖြစ်စေနိုင်မယ်ဒါလေးတွေသိဖို့လိုတယ်ကျမရင်းနဲ့နဲ့တက်ပြီးနည်းနည်းလေးနှုတ်တယ်လို့ပြောတယ်ကျမရင်းနဲ့ပတ်သက်ပြီးနှုတ်တဲ့ကိစ္စကအသက်10နှစ်ထိကယူဆိုင်ဖို့လိုပါတယ်မွေးစားကနေ10နှစ်ထိကကျမရင်းချူချလွယ်တဲ့အသက်အပိုင်းခြားအာရီကာလာတွေကိုကြော်လွန်တော့နောက်ပိုင်းကာလာတွေကကျမရင်းစိတ်ပူစရာမလိုတဲ့ပွားစားတာရှင်ပဲဖြစ်နေတာကိုတွေ့ရတယ်ဒီနေ့အတွက်ညနေမောင်းတဲ့ရောက်ကာလာမောင်းခြင်းကနနက်8:58ကနေနနက်10:31ကညံ့ဖြစ်တဲ့အချိန်ဖြစ်မယ်။ဒီအချိန်ကာလမှာမင်္ဂလာအခါပြီးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂရီကိုပြုလုပ်တာတွေရှောင်းမှာဒီနေ့မှာကံကြမ္မာရဲ့အထောက်ပံ့ကိုရရှိနေတာဗုဒ္ဓဘုရားကိုကြာတာပရိစနေကံညံ့နေတာကအင်္ဂါနဲ့တောက်ကြ။အဲ့မှာအင်္ဂါသားမီးတွေကတော့အလုတ်တွေတာဝန်တွေများပြီးတော့အနှဲငယ်ပင်ပန်းရတာတို့စိတ်ရှုပ်ရတာတို့စိတ်မတက်မတာဖြစ်တာတို့ဖြစ်နိုင်လို့တောက်ကြသားမီးတွေကတော့ကိုယ့်ရဲ့မိတ်ဆွေရင်းတွေကအကူအညီအခက်အခဲတွေလိုက်ဖြစ်ရှင်းနေရတဲ့အတွက်ငွေကုန်လူပန်းဆိုတာမျိုးတွေဖြစ်တတ်တယ်။ကံအကောင်းဆုံးမြောက်ပြီးကံတင်းနေတာကတင်းနှုံနေတဲ့တင်းနှင်းလာဖြစ်တယ်။ဒီလိုနေ့ရက်တွေမှာအညိုရောင်ပန်းရောင်များပါတဲ့ဝယ်စားသုံးဆောင်တွေကိုအထူးလေးထားဝတ်ဆင်သုံးဆွဲခြင်းဖြင့်ကံကြမ္မာရဲ့မျက်သာပေးခြင်းကိုအထူးပဲရရှိပါလိမ့်မယ်။ဒီမှာခုနသားကြီးများအားလုံးအတွက်လက်ကီးနံပါတ်က8ခန်း5ခန်းပဲဖြစ်တယ်။ဒီနေ့မှာအရေးကြီးကိစ္စတွေရှိတဲ့ဆိုရင်တော့ပန်းအဖြူလေးတစ်ပွင့်ကိုယ့်ရဲ့ပတ်စံအိတ်တို့ပတ်တာအိတ်တို့လည်းစောင့်သွားပေါ့။မင်းကလေးတွေဆိုလဲပန်းညင်ပန်သွားပေါ့။အဲ့လိုမျိုးလောက်ကန်ဆောင်ရွက်ရင်ပုံမှုအဆင်ပြေလွယ်ကူချောင်းဝင်နိုင်ပါတယ်။ဒီမှာအညံ့အစိုးတွေပြည့်ပြီးကောင်းကျိုးတွေရရှိမယ်ရည်ရာကတော့ခေါ့မုတ်ဖျားကတ်လို့ပြီးလို့ရဆုတောင်းပါ။ဒီလောက်ဆောင်တော့တွေးဆဆင်နိုင်မယ်လို့ယုံကြည်ပါတယ်။ခုနကတည်းကမှကောင်းသောလူဝင်ဆန္ဒနဲ့ပြုပါပြီးတော့ကံညာဝရိယသုံးချက်လုံးညီမြအောင်ဆွမ်းဆောင်နိုင်တဲ့သူတွေဖြစ်ကြပါစေဗျာ။ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။နေလာကိုအပိတ်နေကြတဲ့ပရိသတ်ကြီးအတွက်မကြခင်မှာနေလာကတင်ဆက်ပေးတော့မယ့်အစီအစဉ်တစ်ခုဖြစ်တဲ့မင်္ဂလာခါရောပေးအစီအစဉ်နဲ့မိတ်ဆက်ပေးခြင်းပါရှင်။အဲ့ဒီစီစဉ်ကိုတော့နေလာမှာအမြဲတင်ဆက်ပေးနေကြဖြစ်တဲ့ခொနီယာတာသမီနေစဉ်ဟော့စတယ်မဟာဗုဒ္ဓကိုဟောကြားပေးနေရဆရာနေလူကိုယ်တိုင်ဟောကြားပေးတော့မှာပါရှင်မင်္ဂလာခါရောပေးစီစဉ်မှာတော့ခொနီယာတာသမီတွေအတွက်တနေ့တာဆောင်ရွက်ဆောင်ရွက်တွေဒီနေ့အတွက်ဘလို့ရရကိုပြုလုပ်ရင်ကံကောင်းမယ်ဆိုတာတွေကိုကြည့်ရှုနိုင်ပါရဲ့ရှင်မင်္ဂလာခါရောပေးစီစဉ်ကိုတော့ရှင်လေးတို့ရဲ့နေလာပေရင်ဝန်ဆောင်မှုကနေကြည့်ရှုနိုင်ပါတယ်ပရိသတ်ကြီးကနေလာပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့MBT ဖုန်းနဲ့8998ကိုဒီဒီလို့ပေးပို့ပြီးတော့ရယူနိုင်ပါတယ်။ application ကို download ပြုလုပ်ချင်နေတော့ Google Play Store ကနေပြီးတော့ install ပြုလုပ်နိုင်ပါတယ်ရှင်။နေလာကိုအားပေးနေကြတဲ့ပရိသတ်တဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။